ဒီနေ့ကျွန်တော်ရှင်းပြလို့ရှင်းတာ make make ကျွန်တော်လုပ်တည်ပါနော်လူတယောက်ကိုဝမ်းနေအောင်လုပ်တယ်လူတယောက်ကိုငိုအောင်လုပ်တယ်ရှည်အောင်လုပ်တယ်ပြီးတော့လူတယောက်ကိုပျော်ရွှင်အောင်လုပ်တယ်လူတယောက်ကိုဂုဏ်ယူအောင်လုပ်တယ်စသဖြင့်ကျွန်တော်ပြောမယ်ဆိုလို့ရှိရင် make ကိုသုံးပြီးကျွန်တော်ပြောလို့ရပါတယ် English conversation တွေမှာပေါ့နော်အကယ်ကျွန်တော်တို့make ကိုကျွန်တော် verb တွေနဲ့တွဲပြီးပြောကြည့်အောင်ဥပမာဝါကျလေးကျွန်တော်ကြည့်လိုက်အောင်မင်းကငါငိုအောင်ထပ်ပြီးမလုပ်တော့ပါဘူးဆိုလို့ရှိရင်ကျွန်တော် English လို့ I will not make you cry again I will not make you cry again မင်းကငါငိုအောင်ထပ်ပြီးမလုပ်တော့ပါဘူးเนาะဒီမှာ make cry ဆိုတာငိုသည် make ဆိုတာလုပ်တယ် make I will not make you cry ဆိုငိုအောင်ထပ်ပြီးမလုပ်တော့ပါဘူး again ဆိုတော့ထပ်ပြီးမလုပ်တော့ပါဘူးเนาะဒီလိုလေးသုံးတာဖြစ်ပါတယ်ကဲနောက်တစ်ခုကျွန်တော်ကြည့်အောင်မင်းကငါအမြဲတမ်းပြုံးအောင်ပဲလုပ်မှာပါပြုံးအောင်ပဲထားမှာပါဆိုရင် I will always make you smile I will always make you smile ဒီမှာ smile ဆိုတာပြုံးတယ်ပေါ့နော်ကျွန်တော် buff ကျွန်တော် make နဲ့တွဲလိုက်ရှင်ပြုံးအောင်လုပ်တယ်မင်းကအမြဲတမ်းပြုံးအောင်ပဲထားမှာပါပြုံးအောင်ပဲလုပ်မှာပါနော်အသေးပဲကဲနောက်တစ်ခုဥပမာဝက်ချက်လေးကျွန်တော် adjective နဲ့တွဲပြီးသုံးလို့ရလေကျွန်တော်ပြောကြည့်အောင်မင်းကအမြဲတမ်းပြုံးအောင်ပဲလုပ်မှာပါဆိုလို့ရှင် I will always make you happy I will always make you happy မင်းကအမြဲတမ်းပျော်အောင်ပဲထားမှာပါပျော်အောင်ပဲလုပ်မှာပါဆိုတဲ့အဓိပ္ပာယ်ဖြစ်ပါပဲเนาะဆိုတော့ happy ဆိုတာပျော်ရွှင်တော့ make နဲ့တွဲလိုက်တယ်ပြီးတော့ပျော်ရွှင်အောင်လုပ်မယ်ပေါ့เนาะ make နဲ့တွဲလိုက်တော့ I will always make you happy မင်းကအမြဲတမ်းပျော်အောင်ပဲလုပ်မယ်ပျော်အောင်ပဲထားမယ်ပေါ့เนาะကဲနောက်တစ်ခုကြည့်အောင်ငါမင်းကိုအခုအစပြီးဂုဏ်ယူအောင်ထားမှာပါဆိုလို့ရှိရင် English လို့ I will make you proud from now on I will make you proud from now on အခုကစပြီးတော့မင်းကဂုဏ်ယူအောင်လုပ်မယ်ဂုဏ်ယူအောင်ထားမယ် from now on အခုကစပြီးတော့ make ခါကြောင့်လုပ်တယ် proud ကဆိုဂုဏ်ယူရတော့ဗောနော်အဲ့ဒါကိုမင်းကဂုဏ်ယူအောင်လုပ်မယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ကျွန်တော်ဒီနေ့ make ကိုကျွန်တော် verb တွေ adjective တွေနဲ့သုံးပြတော့တာဖြစ်ပါတယ်အကျိုးရှိရဆိုရင်ကျွန်တော် page ကို like and follow လုပ်ပြီးကျွန်တော်တောင်းဆိုပါတယ် thanks for watching see you in the next video